ရှမ်းပြည်နယ်တောင်ပိုင်းမိုးပြင်းမြို့မှာပြည်လုံးကျွတ်ကောင်စင်ကောက်ယူရေးအတွက်ဇာကနာဦးဆောင်တဲ့လူရှင်တော်အဖွဲ့ကအသိပညာပေးဟောပြောခဲ့ပါတယ်ခင်ဗျာခွန်မသားကတင်ဆက်ပေးထားတာပါ လျှော်တော်အဖွဲ့ကငပြောကျော်ကောစီလာဟဲလေးနဲ့အဖွဲ့တို့ဟာရှမ်းပြည်နယ်တောင်ပိုင်းမိုးပြင်းကြေးရွာကောင်စီအက္ကစားကွင်းမှာမတ်လ10ရက်နေ့ကပြည်လုံးကျွတ်ကောင်စီရင်ကောက်ယူရေးနဲ့ပတ်သက်ပြီးအသိပညာပေးဟောပြောတာတွေပြုလုပ်ခဲ့ပါတယ်။ရပါခုသူများအိတ်ကောင်းတဲ့အချိန်မှာတကားလာခောက်ပြီးအတင်းထက်ထားကြတာဆိုပြီးတော့စစ်တဲ့အိမ်တော်စုစည်ရင်အဲ့စည်မျိုးမဟုတ်ပါဘူး။မဟုတ
ွင်းရဲ့ဖွင့်ဖြိုးတိုးတက်မှုလိုအပ်ချက်တွေကိုဆက်လက်အကောင့်ထည့်ဖို့ဖို့ဖြစ်တယ်လို့လည်းပြောပါတယ်လူမိုးပြဲမှာလူဦးရေ5သိန်းရှိတယ်ဆေးရုံကတစ်ခုလည်းရှိတယ်ဆိုလို့ရှိရင်ဒါကဆေးရုံတွေထပ်ဆောက်ပေးရပါမယ်လူဦးရေနဲ့ဆေးရုံနဲ့မမျှရင်ကျွန်တော်တို့ဆေးရုံစီပေးကန်းနဲ့ဆက်ဆောက်ပေးရပါမယ်ဟုတ်ကဲ့နောက်ပြီးတော့ကျွန်တော်တို့ဒီမြို့မှာမူလတန်းကျောင်းသားဘယ်နှယောက်ရှိလဲအလေတန်းကျောင်းသားဘယ်နှယောက်ရှိလဲအထက်တန်းကျောင်းသားဘယ်နှယောက်ရှိလဲတက္ကသိုလ်ကောလိပ်စီဘယ်နှယောက်ရှိလဲအဲ့ဒီကျောင်းသားအရေးအတွက်ပုံမှာမူတည်ပြီးတော့ဘူလာနဲ့ကြောင်းဘယ်နဲ့ကြောင်းထပ်ဆောက်ပေးသင့်တယ်လဲ။ဘယ်နဲ့ကြောင်းဘယ်နဲ့ကြောင်းထပ်ဆောက်ပေးသင့်တယ်လဲ။အထက်ကကြောင်းဘယ်နဲ့ကြောင်းထပ်ဆောက်ပေးသင့်တယ်။တက္ကသိုလ်ကောလိပ်စီဘယ်နဲ့ကြောင်းစတော့လို့ထပ်ပြီးတော့ဆောက်လုပ်ပေးသင့်တယ်လဲဆိုတာကိုဒါလေးကိုသိကျင်တဲ့အတွက်ကျွန်တော်တို့ကျောင်းသားတွေရဲ့အရေးအတွက်ကိုကောက်ခံရခြင်းဖြစ်ပါတယ်။ဟုတ်ပါတယ်။လူရှင်တော်စာကနာကတော့ခရီးစိန်မှာလိုက်ပါလာခဲ့ပေမဲ့ကျမရေးမကောင်းတဲ့အတွက်မိုးပြက်အထိမလိုက်နိုင်ခဲ့ပဲတောင်ကြီးမြို့ကဆေးရုံမှာကုသမှုတွေခံယူခဲ့ရပါတယ်။အဲ့ဒီဟော့ပြောပွဲမှာဒေသခံလူထု1000လောက်တက်ရောက်ခဲ့ကြပါတယ်။မိုးပြဲမြို့ပေါ်မှာလာမဲမတ်လကုန်တော့မှာစတင်ပြီးတော့ဧပြီလ10ရက်နေ့အထိတကောင်စီရင်ကောက်ယူသွားမှာပါ။ကျွန်တော်ခွန်ပါတာဖြစ်ပါတယ်။